Shall we begin? Hello, I'm Minglawa. One day, I'm going to talk to you. ကျွန်တော်ဒီနေ့ကတော့6000 buff ကို review လုပ်ပြီးတော့ဖြစ်ပါတယ်ကိုလက်ရှိတောင်းနေတဲ့ကျွန်တော်ရဲ့ဒီကောင်1000 buff လေးကဆိုတော့စေးနီနေရောနော်နီနေတော့ကျွန်တော်6000 buff ကိုအဲ review အဲမလုပ်ရသေးဘူးဖြစ်တဲ့အတွက်ကျွန်တော်ဆိုင်မှာရှိတဲ့ဟာ6000 buff ရှိမယ်8000 buff ရှိမယ်1000 buff ရှိမယ်ဆိုတော့8000 buff နဲ့အဲ1000 buff ကိုကျွန်တော် review လုပ်ပြီးတော့ဖြစ်တဲ့အတွက် share video ဒီမှာတွေ့ကြည့်လို့ရပါတယ်ဒီခုကတော့ကျွန်တော်6000 buff ကို review လုပ်ပြီးတော့မှဖြစ်ပါတယ်โอเคจิเลยอ่ะကျွန်တော်မှာရှိတဲ့အရာဓာတ်တွေကတော့ Yellow Grape ရှိမယ် Pineapple Melon ရှိမယ် Mango Orange ရှိမယ် Banana Coconut ရှိမယ် Watermelon Cherry ရှိမယ်ပြီးတော့ Blackberry Sorch ရှိမယ်နော်ဗျာကျွန်တော် review လုပ်မယ်အရာဓာတ်ကတော့ဒီကောင်ရဲ့6000 buff ရေ walk out ရေ6000 buff pineapple melon နော်ဒီနန်းနတ်ဒီနဲ့တခွားမွေးနဲ့ရောထားတဲ့အရာတော်ကိုကျွန်တော် review လုပ်မှာဖြစ်ပါတယ်ထောက်လိုက်ပါမယ်တော့အဝါရောင်မှဒီလိုလေးတော်တော်လေးတသေးလေးချစ်ချစ်လေးလက်ထက်မှတော်တော်ကြောက်သွားတယ်ဗျာကျွန်တော်ရင်တော့8000 buff နဲ့1000 buff တော့ဒီကောင်တော်တော်ကြီးရေဒီကောင်ကတော့တော်တော်သေးတယ်ထင်မှာပါသွားတယ်လက်ထက်မှလည်းတော့အပြောက်ပဲโอเคအဲ့လိုပဲအောက်ကနေ air flow ပါမယ် size C နဲ့လာမယ်ပြီးတော့ battery 500 mAh ပါမယ်ဒီကောင်ကတော့ခုနပြောလို့ boost လုပ်တဲ့ဟာမပါတော့ဘူး6000 buff boost လုပ်တဲ့ဟာမပါတော့ဘူးဈေးနှုန်းကတော့ဒီကောင်က19000ရှိရဒီလိုမျိုးဒီကောင်ရဲ့အားလာချက်ကတော့ခုနပြောတိတ်တိတ်ကြစ်ကြစ်လေးနဲ့လာတယ်ဟို main ကလေးတောင်းနေတဲ့ဟိုချက်စရာလေးဗျာအဲ့လိုမျိုး design တောင်းတယ်လက်ထက်မှာတော့ဒါတော့တော့ဟောတာမှတိတ်တွေပဲကျွန်တော်ရဲ့တပေါင်းဘတ်ဆိုရင်ကျွန်တော်ပြမှာကြည့် size အနေထားကိုကျင်တိတ်လေးပဲဒီကောင်ကတပေါင်းဘတ်ဒီကောင်က6000 buff size ကတပေါင်းပါပါတယ်ကျွန်တော်နက်နက်ဒီနဲ့အဲတခွားမွေးနဲ့ရောတာဆိုရတာဘယ်လိုနေမှန်းသိဘူးကျွန်တော်စမ်းတော့ကြည့်လိုက်ပါမယ်အရာတရားတော့ဆိုးအောင်ဆိုး Pineapple Melon ဖြစ်တဲ့အတွက် flavor ကတော့ကောင်းတယ် Walker ရဲ့ထုံးစံလား Walker Relax ကထုတ်လို့ဆိုရဲတိုင်းမယ်သူရဲ့ logo လေးနဲ့ design လေးရတယ်ချစ်စရာလေးနဲ့ကောင်းတယ်အရာလာလဲကောင်းတယ်ဆိုကဲညတော့ဘယ်လိုထင်လဲအဲလက်ဆောင်ပေးချင်တာပဲဖြစ်ဖြစ်ကိုယ်တိုင်းစမ်းတော့ချင်တာဖြစ်ဖြစ်ကျွန်တော်ဆိုင်မှာကြောက်ပါတယ်ဒါဝယ်ကြဖို့လည်းဖိတ်ခေါ်ပါတယ်အားလုံးပဲနောက် video မှာတွေ့ပါမယ် bye bye